သမဆင်ကလာအောင်သမဆင်ကလာရလာအောင်နောက်တစ်ယောက်ဖုန်းဆက်တယ်ဖျောက်လို့ငါကိတ်ပုတ်စားခြင်းလဲဆိုဘာလဲ cheese cake လာတယ်ဖျောက်လို့ cheese cake ကတော့ဟိုဒိတ်အောက်သွားပြီလို့ cheese cake တွေပါရင်နန်းကြီးတို့တွေမစားခြင်းတော့လို့မင်းကိတ်ပုတ်လို့သမဆင်ကမဆိုရကိတ်ပုတ်ကမင်းပဲလို့အဲမဟုတ်ပါဘူးကွာညမင်းပဲရောက်လာပြီးလေနေတယ်သူ့တန်ပဲလေသူ့ကိုတော်တော်များဒါတက်တက်လုံးတူတူနေလာခဲ့တဲ့တကယ်ချင်းတွေဆိုတော့မသိရင်ခက်မယ်ဟုတ်တယ်မလားအဲ့တော့မနှက်ဖန်ကြရင်ဒီကောင်ပွဲမှာဒီကောင်နဲ့တွေ့မှာအဲ့ကြောင်အဲ့ကောင်အထုပ်သူ့ group ဆောင်တော့ရောနေတော့ကိုကိုလည်းမကြည့်ပြတော့မသိဘူးမနေ့ဟိုတတင်းကအဲ့ရေပီးလူပီးပြန်လာနဲ့အိမ်မှာကြည့်လိုက်တော့အဲ့ဒါနဲ့အမေကကြည့်ဘယ်သူလည်းမသိဘူးလားညီတို့ကောင်လို့တမ်းပြီးပြောလိုက်မှဒါပဲတခွန်းတော့မသိဘူးကိုကြီးရဲ့အတန်အစွဲအငင်နေတာဒါအရင်သိတာလေသူစကားပြောတဲ့ item ပုံစံနေတာသူပဲအဲ့ဒါတော့သူ့ကိုကျွန်တော်ကလိုအပ်ထားလေးဟိုလှုပ်ပေးဖို့အတွက်နောက်ကနေပြီးလိုက်လာတာတော့တောက်တုံမရလေဒါတော့မျိုးတို့ဟိုမျိုးတို့က live scene လွှင့်နေအပိုင်ဖြစ်သွားတာပေါ့နော်ကိုညီတို့ကကားရဲဆိုတဲ့အတိုင်းကားရဲဆိုလည်းမနေ့ကမိုးလင်းအမိုးချုပ်ကဟိုအော်စင်းမမှာပဲနေနေရတယ်လေမျိုးတို့ကလည်း live လွှင့်တဲ့ခါကျတော့မြေခွက် live တွေပါလေဆိုတော့လေခင်ဗျားတွေကလည်းညဘက်တွေဆိုတဲ့ခါကျတော့ live ကလည်းညဘက်ပဲလွှင့်တော့ကိုယ်ဒီမှာတိတ်ပြီးတွေးဖို့ချိန်မရှိဘူးဒါမှတွေးပါပါမနေ့ဖန်ကြရင်ဖုန်းနဲ့တော့ဆက်သွယ်ရှိပါတယ်ချိန်လုံးဆက်ဆုံနေကြညီတို့ကောဖုန်းဆက်တယ်သူချစ်ခင်စကားပွဲလာခဲ့တဲ့လာခဲ့ဆိုတဲ့ခါကျတော့အဲ့ဒါပြောချင်တယ်သူပြောချင်တယ်ပြောပါဘာတန်နဲ့ပြောတာဟုတ်ကဲ့ဒီကောင်ကကျွန်တော်နဲ့ကတိတ်ပြီးတော့စကားမပြောပြတာကြာပါပြီစကားကသူလည်းသူတခြားပါကိစ္စမှတော့မရှိဘူးသူလည်းသူကလည်းသူလှုပ်ရှုပ်နေပေါ့ကိုလည်းကိုယ်ကသွားကြာချင်သွားနေရပေါ့အားနဲ့ဟိုကြေးပေးတွေလူနေတဲ့အချိန်တော့ကဒီကောင်ကျွန်တော်ဖုန်းဆက်တယ်ဟာဟာနဲ့ကျွန်တော်ချက်ချက်တကယ်ချင်းပြောဘာဖြစ်တာလဲဆိုတော့အေးတကယ်ချင်းစကားပြောလို့ရရဲ့လားဟာပြောလို့ရတယ်အေးငါအဲ့ဆိုမင်းကိုပြောစရာရှိလို့ကွာဟာဟဲ့အောင်ဘာဖြစ်လို့လဲငါဘာလုပ်ပေးရမလဲငါစိတ်ပူလိုက်တော့ကွာဘာဖြစ်လို့လဲဆိုဟာမဟုတ်ပါဘူးကွာတဲ့ငါတဲ့အဲ့ဘာမှမဖြစ်ပါဘူးတဲ့ငါတဲ့18ရက်နေ့ညကြရင်ငါရဲ့သူချစ်ခင်ဇာကားလေးမင်းတို့နှစ်ယောက်ဖိတ်ချင်လို့ဟာမင်းရလေကွာလို့မင်းအဲ့ဆိုလဲဟဲ့အောင်ငါ့ဇာကားကိုလာခဲ့အောင်ငါ့ကိုပြောလေကွာလို့မင်းရလေအခုပြောစားငါမင်းမြတ်တစ်ခုခုဖြစ်နေလေငါတို့ကလည်းဒီမှာကလည်းကေစေးပဲကွာဖြစ်တော့မင်းမြတ်တစ်ခုခုညိုင်းညတာဘာများဖြစ်လဲဆိုပြီးတော့မှအဲ့လိုမျိုးဖြစ်သွားတယ်ကွာအေးတဲ့ဟုတ်ဘူးတဲ့ငါလည်းတဲ့မင်းတို့တဲ့ငါတေချာလေးစားလေးငါဖိတ်ချင်တဲ့ခါကျငါစိတ်ကိုအေးအေးချမ်းသာထားပြီးတော့ပြောတာကွာတဲ့ဒါပေမဲ့မင်းလိုစိတ်ပူသွားတော့ငါမတတ်နိုင်ဘူးလေတဲ့ဟာပြီးပြောသမက်စင်ကလာအောင်သမက်စင်ကလာရလာအောင်နောက်တစ်ယောက်ဖုန်းဆက်တယ်ဖျောက်လို့ငါကိတ်ပုတ်စားခြင်းလဲဆိုတော့ဘာလဲ cheese cake လာတယ်ဖျောက်လို့ cheese cake ကတော့ဟိုဒိတ်အောက်သွားပြီလို့ cheese cake တွေပါရင်နန်းကြီးတို့တွေမစားခြင်းတော့လို့မင်းကိတ်ပုတ်လို့သမက်စင်ကမဆိုရကိတ်ပုတ်ကမင်းပဲလို့အဲမဟုတ်ပါဘူးကွာညမင်းပဲရောက်လာပြီးလေနေတယ်ဘလို့ကြောင့်ဘလို့ချက်တွေကခုညီတို့ထင်သွားတယ်ဘသူ့အတန်ပဲလေသူ့ကိုတော်တော်များများဒါတက်လုံးတူတူနေလာခဲ့တဲ့တကယ်ချင်းတွေဆိုတော့မသိရင်ခက်မယ်ဟုတ်တယ်မလားအဲ့တော့မနှက်ဖန်ကြရင်ဒီကောင်ပွဲမှာဒီကောင်နဲ့တွေ့မှာအဲ့အဲ့ကြောင်အဲ့ကောင်ကအထုပ်ပြန်သူ့ group ဆောင်တော့ရောနေတော့ကိုကိုလည်းမကြည့်ပြတော့မသိဘူးမနေ့ဟိုတတင်းကအဲ့ရေပီးလူပီးပြန်လာနဲ့အိမ်မှာကြည့်လိုက်တော့အဲ့ဒါနဲ့အမေကကြည့်ဘယ်သူလည်းမသိဘူးလားညီတို့ကောင်လို့တမ်းပြီးပြောလိုက်မှဒါပဲတခွန်းတော့မသိဘူးကိုကြီးအတန်အစွဲအငင်နေတာဒါအရင်သိတာလေသူစကားပြောတဲ့ item ပုံစံနေတာသူပဲသူကညီလုံးပဲပေါ့ဆိုတော့သူကတော့ညီရမှာမဟုတ်ဘူးကျွန်တော်တို့ကတနင်္ဂနွေလုံးကကျွန်တော်ရှင်းမှန်သိနေကျွန်တော်ပဲမသိသေးတာဆိုကျွန်တော်ကြောက်လို့ဖြစ်နေရောအဲ့လိုပဲဖြစ်နေပြောပြလိုက်အောင်မယ်ဓမ္မစင်ကမှာကျွန်တော်ထင်တဲ့လူကကီလီယိုပက်ထရာဆိုပြီးသစဉ်ဆိုပြီးသစဉ်စာကြယုတ်ကဖြိုးမြက်အောင်အဲနောက်ပြီးတော့မှညီထွက်ခေါင်ကကိတ်ကိုညီလက်ပါလေဒီကအယုံမဲဖြစ်နိုင်မဖြစ်နိုင်ဘူးအယုံမဲစုမြတ်နိုးဦးရဲ့တခြင်းဆိုတဲ့စကေးကိုကျွန်တော်သိတဲ့အတွက်ကြောင့်မလို့မိုက်ရိုင်းတော့မဖြစ်နိုင်ဘူးမိုက်ရိုင်းအယုံမဲကငွေစင်လှိုင်းမဲတော့မှသူရဲကောင်းကတော့သူရဲကောင်းမဲကျွန်တော်မသေးချာမသိဘူးလိမ့်ပြလေးကိုသိနေလိမ့်ပြတော့ river ကမတ်river ကဝင်းပေါ်တော့ river ကမဲ river ကမဲမဒီမဲမဒီလို့လည်းပြောနေတာ river ကဝင်းမဲမဒီနှစ်ယောက်နဲ့တယောက်တော့ဖြစ်နိုင်ပါဘူးလေပြောရင်လေစိတ်မရှိဘူးသိလားအဲ့ဒါစောက်ရအောင်လေအရင်နေရလို့မျိုးနေပြန်စားရှိပြန်လိုက်တော့ကွာသိလားအဲ့လိုမျက်နှာကျစိတ်မြန်နေသူဆိုလေသူတော့ဆိုလို့ရှိရင်လေစလည်းမသိရအောင်လေသူများလည်းလလာမေးထားမှလေဘသူလဲဘသူလဲမသိဘူးငါမကြည့်ငါစိတ်မရှိလို့လို့ငါနေအောင်လို့ဆိုအဲ့သူခေါင်းဆိုဖြုတ်ခွာနေကြတော့မှအဲ့တော့မှအကုန်လုံးကတအိမ်လုံးကလည်းကြည့်နေကြပြီလေအဲ့တော့မှသွားချောင်းရအဲ့အဲ့တော့မှဟိုနောက်ဆုံးခေါင်းဆုံးချက်ခံနေဆိုကြောင်ညာဝင်းမြန်ပြီဒီမှာအဲ့ဒါအယုတ်လေးတွေစိတ်ချင်အောင်ထားပြီးစောက်ကြည့်ရတာလေ